Shani Kababo ma, Lu Uyi Tambao, Kunatang Liato Shire and Emma, Tambao, Tangnia Kaha, at the Seni ma, Sekuni Dinshi, Sejo de Yumiawe Pipari. Yamaning Amali, Natang Saliguni, Lu Uyi Ni, Ain Tangya the Gansin Yala Dria, at the Seni ma, Sekuni Osu Lu Uyi ha, go to the ma Kunatan Shibi, Susu Bang Lu Uyi, Nabong de Boniba, Shinibari. Jama Chunine, a mutamine uyi diama, a mutangi diat ushire dre, jama nyatai lusunai mari. Dinim yamaning emma, sejo de yue a mutamine riha, tu marie bawa anaga dre, a yeti lari pinyayigo, jo kai ni taya bari. Natang saligune, the gong seeing a yalare, pinyay saya chelemiago, lila timesuye, at the senema, selini dre, jang de yamu shagai no ma. ခုနှစ်နှစ်ရာဂိုင်းနှုံးသာရှိတာကိုတွေ့ရမှာဖြစ်ပါတယ်။ចောင်းနေရမယ့်အွယ်မိခလီ၄ယောက်မှာတယောက်ဟာចောင်းပြင်ပါမှာရောက်ရှိနေရလို့ဆိုရမှာပဲဖြစ်ပါတယ်။အသက်15နှစ်မှ19နှစ်အတွင်းလက်ရှိចောင်းတရားမှုရာဂိုင်းနှုံးကိုလေးလာမည်ဆိုရင်တော့23ကိုရာဂိုင်းနှုံးကျော်လို့3ယောက်မှာတယောက်သာចောင်းတက်နေရာကိုတွေ့ရပါတယ်။အမျိုးသမီးများအနေနဲ့စာမတက်သူ 50 ရာဂိုင်းနှုံးရှိနေသေးတာဟာအနာဂတ်အတွက်ရင်လေးစရာပဲဖြစ်ပါတယ်။လုတ်သားအင်အားပါဝင်မှုနှုံးကိုလေးလာမည်ဆိုရင်တော့အသက်10နှစ်မှ19နှစ်အတွင်းအလုပ်လုပ်နေသူအမျိုးသမီးတစ်ထပ်သမားနှစ်သန်းရှိပါတယ်။လူဦးရေ900ရာဂိုင်းနှုံးဟာကြီးလက်ဒေသတွေမှာနေထိုင်နေတဲ့အတွက်လေယာဉ်တစ်တောင်းနဲ့တန်းကားလုပ်ငန်းတွေမှာအများဆုံးလုပ်ကိုင်နေကြတာကိုတွေ့ရပါတယ်။ အသက်10နှစ်မှ19နှစ်အတွင်းအလုပ်လက်မဲ့ကတော့9.6ရာဂိုင်းနှုံးရှိပါတယ်။တကယ်တော့စာသင်ခန်းထဲမှာပျော်ရွှင်နေရမယ့်အရွယ်မှာလုပ်ငန်းခွင်ဝေးရောက်နေရတာအလုပ်ရှာနေရတာတွေဟာမိန်းကလေးငယ်တွေရဲ့အနာဂတ်အလင်းရောင်ကိုမေ့မှိန်စေပါတယ်။စေကြောတဲ့အရွယ်မိန်းကလေးတွေဟာအရွယ်မရောက်သေးပဲအိမ်အောင်ကြခြင်း၊ကိုဝင်ဆောင်ခြင်း၊ခလေးမွေးဖွားခြင်း လုံးကျုံစိတ်ချမှုရှိတဲ့ကိုဝင်ဖြစ်ချခြင်းတွေကြောင့်အသက်ဆုံးရှုံးမှုတွေကြုံတွေ့နေကြရပါတယ်။2016ခုနှစ်သကောင်စင်းအရာနှစ်သက်သမ23တော့အသက်15နှစ်မှ19နှစ်အတွင်းမိန်းကလေးငယ်များထဲမှ33သက်သမနှစ်ရာဂိုင်းနှုန်းလောက်ဟာအိမ်အောင်ကြဘူးသူများဖြစ်ပါတယ်။ မြန်မာနိုင်ငံရဲ့ကိုဝင်ဆောင်မိခင်တိတ်ဆုံးမှုနှုန်းဟာလေအိန်းနီးချင်းနိုင်ငံနေနဲ့နှိုင်းယှဉ်မြန်မာလျှက်ရှိတာကိုတွေ့ရပါတယ်။အာရှတိုင်ရဲ့ဖွံ့ဖြိုးပြီးနိုင်ငံများဖြစ်တဲ့ဂျပန်၊စင်ကာပူ၊တောင်ကိုရီးယားနိုင်ငံတွေမှာဆိုရင်ကိုဝင်ဆောင်မိခင်သိန်းနှုန်းဟာအလွန်နှေးပါးတာကိုတွေ့ရပါတယ်။ဂျပန်မှာဆိုရင်အရှင်မွေးကလေးတစ်သိန်းမှာကိုဝင်ဆောင်မိခင်6ဦး၊စင်ကာပူမ
382ဦးသေဆုံးလျက်ရှိပါတယ်။အသက်ပိုင်းခြားလိုက်လေ့လာကြည့်တဲ့အခါအသက်15နှစ်မှ19နှစ်အတွင်းကိုဝင်ဆောင်မိခင်တိန်နှုံးကတော့အရှင်မွေးကလေးတသိန်းမှမိခင်229ခန့်ဟာသေဆုံးလျက်ရှိပါတယ်။ဆေကျော်သက်ရွယ်ရည်ပြည်ရင်းပြပါရွှေပြောင်းသွားလာမှုတွေကိုလေ့လာကြည့်မယ်ဆိုရင်တော့ပြည်တွင်းမှာအသက်15နှစ်မှ19နှစ်အရွယ်မျိုးသမီးတွေဟာအမျိုးသားတွေထက်ပိုမိုရွှေ့ပြောင်းနေကြပါတယ်။ပြည်ပရွှေ့ပြောင်းသွားလာခြင်းအနေနဲ့ကတော့လူငယ်တွေဟာအများအားဖြင့်ထိုင်း၊မလေးရှား၊စင်ကာပူ၊တရုတ်၊ဂျပန်၊တောင်ကိုရီးယား၊အိန္ဒိယနဲ့အမေရိကန်နိုင်ငံများကိုရွှေ့ပြောင်းနေထိုင်ကြပါတယ်။ဆကြောသက်ရွယ်မိန်းကလေးတွေအနေနဲ့ပညာဗဟုသုတမပြည့်စုံပေတိုင်းတစ်ပါးတို့ရွှေပြောင်းနေထိုင်လောက်ကင်စားတောင်းနေကြခြင်းဟာအမှန်တော့အနေရများလာပါတယ်။လူကုန်ကူခံရခြင်း၊လူမောက်ခုခံရခြင်း၊လိင်ချမ်းဖက်ခံရခြင်းစတဲ့အခက်အခဲတွေ HIV နဲ့ရိုးစက်ပွားကျန်းမာရေးနဲ့အခွင့်အရေးဆိုင်ရာပြဿနာတွေနဲ့ရင်ဆိုင်ရနိုင်ပါတယ်။ဆကြောသက်ရွယ်မိန်းကလေးတို့အနေနဲ့သူမရဲ့ဘဝမှာကိုယ်ပိုင်ဆုံးဖြတ်ချက်များချနိုင်ပြီးမိမိကိုယ်ကိုဦးဆောင်နိုင်ဖို့အတွက်ပညာရေး၊ကျန်းမာရေး၊ဘဝနေထိုင်မှုနည်းလမ်း၊မျိုးဆက်ပွားကျန်းမာရေးဆိုင်ရာအသိပညာပေးမှုတွေလိုအပ်နေပါတယ်။ဒါရီကိုအခြေခံပြီးယုံကြည်မှုတွေနဲ့စွမ်းဆောင်ရည်တွေကိုခိုင်မာစွာတည်ဆောက်နိုင်မယ်ဆိုရင်သူမကိုယ်တိုင်အတွက်သာမကသူမရဲ့မိသားစုလူမှုအတိုင်းဝိုင်းနဲ့နိုင်ငံအတွက်ပါကောင်းမွန်သောတိုးတက်ပြောင်းလဲမှုတွေဖြစ်လာပါလိမ့်မယ်။
Say cho tay yu emu tmi ngay rai ha, lung chung say chai a bi, ong mi swa lu lam yang nai bo. Gubu a ban nai go, go rai song pia bang gwen yashi si bo. Gong mo ni naga go, bang sai nai bo, a quay yi shi bari. Di quay yi rigo, yin tin bi bo, ga quay bi bo dre, a lu ma, down wun shi ni bari. Ta chamo, say cho tay mi kin ya bo a mi ni yi, yin yi no nan ba mo bi.